တနင်္သာရီသတင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီအစီအစဉ်ကိုဒေါ်ဝက်ဝက်ဝိုင်းတော်သားတွေကစူးစီးတင်ဆက်ထားတာပါဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့လောင်းလုံးကကျဲတောင်မှာစစ်ကောင်စီတပ်ကမိုင်းဆွဲခံရပြီးပစ်ခတ်မှုဖြစ်နေတဲ့အကြောင်းစစ်ကောင်စီတပ်သားတွေလိုက်ပါလာတဲ့ကားစီးကလင်ယောင်မြို့နားမှာမိုင်းဆွဲခံရတဲ့အခြေအနေကံပေါက်ရွာအဝင်ဂိတ်မှာကုန်ကားစီးကိုစစ်ကောင်စီတပ်ကဖမ်းဆီးထားတဲ့အကြောင်းထိုင်းနိုင်ငံရဲ့ကြေကြောင့်ငားစေးကြပြီးတနင်္သာရီတိုင်းကငါးဖက်လုပ်ငန်းရှင်တွေအရှုံးပေါ်နေတဲ့အခြေအနေဗေဒင်နဲ့အကြမ်းမြင်ဟော်ရန်ထုတ်သူတွေလိုင်စင်လျှောက်ရမယ်ဆိုတဲ့သတင်းတူအကြောင်း2000တန်းငွေစုခဲ့ရကြောင်းရွှေရောင်းဝယ်ရထားတဲ့အခြေအနေပါဝင်ဘန်ကောက်မှာလိုင်စင်မရှိဘဲအလှပစည်းကမ်းထိုင်နေတဲ့မြန်မာဆရာဝန်တဦးအဖမ်းခံရတဲ့အကြောင်းစတဲ့သတင်းတွေကိုနားဆင်ရမှာဖြစ်ပါတယ်လောင်းလုံးမြို့နယ်ဂေါင်းအင်းရွာနဲ့ညင်းမော်ရွာကြားကကျဲတောင်မှာဒီနေ့မွန်လွဲ3နာရီလောက်ကစပြီးပြစ်ခတ်မှုတွေဖြစ်ပွားနေပါတယ်။မြေတဲက၄စီးနဲ့လိုက်ပါလာတဲ့စစ်ကောင်စီတပ်ကောင်ကိုမိုင်းဆွဲတိုက်ခိုက်လိုက်တာကြောင့်ပြစ်ခတ်မှုတွေဖြစ်နေတာလို့ဆိုပါတယ်။ဒီလိုပြစ်ခတ်မှုတွေကြောင့်အနည်းဦးချင်းကြေးရွာတွေကဒေသခံတွေထွက်ပြေးတင်းရှောင်နေကြရပါတယ်။ပြစ်ခတ်မှုအသေးစိတ်အခြေအနေကိုတော့စုံစမ်းနေဆဲဖြစ်ပါတယ်။ဇူလိုင်လ22ရက်နေ့ကကလင်အောင်မြို့ကြောက်ရွှက်ရွာနာကမိုင်း40ရွာမှာစစ်ကောင်စီတပ်သားတွေလိုက်ပါလာတဲ့ကြောက်တင်ကားစီးမိုင်းဆွဲခံလိုက်ရပါတယ်မိုင်းဆွဲခံရတာကြောင့်ကားသုံးစီးပါစစ်ကောင်စီတက်ရင်တန်းတွေကကားစီးပျက်စီးသွားတယ်လို့ဆိုပါတယ်မိုင်းဆွဲခံရပြီးချိန်မှာတော့စစ်ကောင်စီတက်ကပြစ်ခတ်တာကြောင့်အရတားတဦးဒဏ်ရာရလို့စီးုံတင်လိုက်ရတယ်လို့သိရပါတယ်ပြီးခဲ့တဲ့ဇွန်လတုန်းကလည်းကြောက်ရွှက်ရွာနဲ့ရေပုံးရွာနောက်တစ်ဝိုက်မှာပြည်သူ့ကာကွယ်ရေးပူးပေါင်းအဖွဲ့တွေကစစ်ကောင်စီရင်တန်းတွေကို၃ချိန်ထက်မနည်းမိုင်းဆွဲတက်ခတ်ခဲ့ပါသေးတယ်ရေပြည်မြို့နယ်ကံပေါက်ရွာအဝင်မှာစစ်ကောင်စီတပ်ကကုန်ကားစီးကိုဇူလိုင်လ23ရက်နေ့ကဖမ်းဆီးလိုက်ပါတယ်။ကုန်ကားနဲ့အတူအသက်30ဝန်းကျင်အရွယ်ကားပိုင်ရှင်နဲ့စပယ်ယာကိုလည်းဖမ်းဆီးထားပါတယ်။ဇာရီရွာသားကားပိုင်ရှင်ဟာကံပေါက်ရွာသူနဲ့အိမ်အောင်ကြပြီး6ဘိန်းတက်ကုန်တင်ကားနဲ့မော်လမြိုင်ကံပေါက်ကိုကုန်စီပို့ဆောင်နေတာလို့ဆိုပါတယ်။ကံပေါက်ကနေမော်လမြိုင်ကိုတက်ဖို့ရွာကအထွက်မှာအဖမ်းခံလိုက်ရတာဖြစ်ပြီးနှစ်ဦးစလုံးကိုလက်ပြန်ကြိုးတုပ်ပြီးဒူးထောက်ခိုင်းထားတယ်လို့သိရပါတယ်။လက်တလုံးမှာတော့ကုန်တင်ကားကိုကံပေါက်နေမီရဲစခန်းနားမှာယက်ထားပြီးကားပိုင်ရှင်နဲ့စပယ်ယာကိုတော့ဘယ်နေရာမှာဖမ်းထားတယ်ဆိုတာတော့မသိရသေးပါဘူးစစ်ကောင်စီတပ်ကကံပေါက်ရွာဝင်ဂန်းကော်တောင်ရက်ကွက်မှာ၃နေရာခွဲပြီးစစ်ဆေးနေတာလို့သိရပါတယ်ထိုင်းနိုင်ငံရဲ့ခေတ်အကြောင်းငားစေးထက်ဝက်လောက်ထိုးကျသွားပြီးတနင်္သာရီတိုင်းတွေကငားလုပ်ငန်းရှင်တွေအရှုံးပေါ်နေကြပါတယ်ထိုင်းနိုင်ငံရဲ့အချက်တဲကြောင့်မြန်မာပြည်ကတင်ပို့နေတဲ့ငားတွေကိုထိုင်းဝက်လက်တွေကမဝယ်ရဲကြတော့သလိုတချို့ကဈေးနေပြီးဝယ်နေကြတာလို့ဆိုပါတယ်။အရင်ကဆိုရင်နမကြီးငါးပါးနေတကီလိုကိုဘတ်120လောက်ဈေးပေါက်နေရကနေလက်ရှိမှာတော့ဘတ်90အထိဈေးထိုးကျသွားတယ်လို့သိရပါတယ်။တခြားငါးတွေလည်းဘတ်တရာကနေဘတ်60လောက်အထိဈေးကျသွားတယ်လို့သိရပါတယ်။တနင်္သာရီတိုင်းမှာကန်ဝေးငါးဖန့်လေ1500ကျော်နဲ့ကန်နီလေ1000ချီရှိနေတာပါ။ဗေဒင်နဲ့အကြမ်းမြင်ဟော့ကင်းထုတ်သူတွေလိုင်စင်လျှောက်ရမယ်ဆိုတဲ့အမိန့်စာကအတုဖြစ်တယ်လို့စစ်ကောင်စီရဲ့တာသနာရေးဦးစီးဌာနကဒီနေ့ထုတ်ပြန်ထားပါတယ်။ဗေဒင်နဲ့အကြမ်းမြင်ဟော်ရန်ထုတ်တာကိုကန့်တတ်တဲ့အမိန့်ဆိုတဲ့စာတစောင်မနေ့ကနေစွဲနဲ့လူမှုကွန်ရက်မှာပြန့်နှံ့နေတာပါ။လိုင်စင်မလျှောက်ဖက်ဗေဒင်နဲ့အကြမ်းမြင်ဟော်ရန်ထုတ်သူတွေကိုအရေးယူမယ်လို့အဲ့ဒီစာမှာရေးသားထားတာပါ။နှစ်တောင်းကြက်တန်ငွေဆက်ကူအစ်စ်ထုတ်မယ်လို့စစ်ကောင်စီကကြေညာပြီးနောက်မှာတော့ရွှေရောင်းဝယ်ရပ်တန့်သွားပြီးထိုင်းဘက်ဈေးလည်းထိုးတက်သွားပါတယ်။လက်ရှိမှာတော့ရွှေတစ်ကြက်သားကိုကြက်35သိန်းနဲ့ဈေးဖွင့်ထားပေမဲ့ရွှေတိုင်တွေကတော့အယောင်းပိတ်ထားကြတာပါငွေဆက်ကူသတင်းမထွက်ခင်ကတော့အခောက်ရွှေတစ်ကြက်သားကို32သိန်း6000ကျပ်ဝန်းကျင်နဲ့ရောင်းချနေကြတာပါထိုင်းဘက်ဈေးလည်းထိုးတက်နေပြီးထိုင်းငွေတစ်ဘက်ကို64ကျပ်ဆွန်းဆွန်းပေါက်နေပေမဲ့အချိန်နဲ့အမျှဈေးနှုန်းပြောင်းလဲနေပါတယ်ထိုင်းဘက်ဈေးထိုးတက်သွားတဲ့အတွက်ဘတ်ရောင်းသူမရှိသလောက်ဖြစ်နေတယ်လို့သိရပါတယ်ကြက်2000တန်ငွေဆက်ကူအတွက်ကိုယခုလောက်ကုန်မှစပြီးထုတ်ဝေဖြန့်ချိမယ်လို့စစ်ကောင်စီကထုတ်ပြန်ထားတာပါထိုင်းနိုင်ငံဘန်ကောက်မြို့ကအလှပရေးရာစေကန်းတစ်ခုမှာလိုင်စင်မရှိဘဲစေကူတနေတယ်ဆိုပြီးအလှပရေးရာမြန်မာဆရာဝန်တူဖမ်းဆီးခံလိုက်ရပါတယ်ဘန်ကောက်မြို့ဧကမိုင်ဒေသမှာဖွင့်ထားတဲ့အဲ့ဒီစေကန်းကိုထိုင်းကျန်းမာရေးဌာနအာဏာပိုင်တွေကဇူလိုင်လ27ရက်နေ့ကဝင်ရောက်စစ်ဆေးရာမှာမြန်မာဆရာဝန်တူနဲ့စေကန်းသုံးပစ္စည်းတွေကိုဖမ်းမိတယ်လို့ထိုင်းသတင်းတွေကဆိုပါတယ်တရားမဝင်ဖွင့်ထားတဲ့တရုတ်နိုင်ငံသားပိုင်အဲ့ဒီစေကန်းကိုဝင်ရောက်စစ်ဆေးခဲ့ပြီးနောက်မှာတော့စေကန်းကိုပိတ်သိမ်းခဲ့တယ်လို့သိရပါတယ်မြန်မာနိုင်ငံစစ်တပ်ကတို့ចောင်းစင်းဖြစ်တဲ့မြန်မာအမျိုးသမီးဆီယောင်ဝန်ကိုတော့စေကန်းရဲ့အလှပရေးရာကုသရေးကမ်းမှာခန့်ထားပြီးဆီယောင်ဝန်တဦးအနေနဲ့စစ်စစ်တာဗီတာမင်ထိုးသင့်တာတွေပြုလုပ်ပေးရတယ်လို့သိရပါတယ်မြန်မာအမျိုးသမီးဆီယောင်ဝန်ကကုသမှုအတွက်ဘတ်2000ရရှိခဲ့ပြီး
ဆေးကမ်းမှာလုပ်နေတာတလောက်လောက်ပဲရှိသေးတယ်လို့ဆိုပါတယ်သူကိုဆေးကမ်းမန်နေဂျာဖြစ်ပေမဲ့အမည်စင်းတင်လာပြီးစေကူတာဝန်လိုင်စင်မရှိပဲလုပ်ဆောင်နေတဲ့အတွက်တရားမဝင်အလုပ်လုပ်ကိုင်နေမှုနဲ့အရေးယူထားတယ်လို့ထိုင်းစွန်းနေမှာဖော်ပြထားပါတယ် ခုလိုနားဆင်ပေးတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်မြန်မာနိုင်ငံသူနိုင်ငံသားများကဘေးအပေါင်းကနေအမြန်ဆုံးလွတ်မြောက်ပါစေလို့ဝဲဝက်ဝိုင်းတော်သားများကဆုမွန်ကောင်းတောင်းအပ်ပါတယ်ခင်ဗျာ